ရှင်မြတ်ထာမြောက်ခဲ့ပြီဖြစ်တော်သခင်ဖျားရဲ့အုပ်ဆုံးမှုအောက်မှာမိမိကိုမိမိထားရှိကအားလုံးပဲအေးချမ်းနေပါစေတမူအောက်မှာအတူနေတဲ့လင်းနေမရတွေကြားမှာတမူအောက်မှာအတူနေညီကိုမောင်နှမတွေကြားမှာမိမိနဲ့နေတဲ့လူဟာထိတွေ့ဆက်ဆံနေရတဲ့သူတွေကြားမှာတယောက်နဲ့တယောက်ဂုဏ်သိက္ခာကိုဖျားပေးလာဂုဏ်သိက္ခာကိုတန်ဖိုးထားပြီးဆက်ဆံနိုင်ကြဖို့အတွက်ဒီတရားလေးကိုရည်ရွယ်ပါတယ် He who comes up from above is above all things. Atama la duha ya alung ya atama shiva re. Sabyo ra ga ro. Myeji ga la do ten ha. Myeji ga ten go. Myeji ma la do ten go. Myeji ga pa bi. Myeji phet do ten ga. Myeji I chang go be pyo ba re de. ဒါကြောင့်သခင်ဖျားကျွန်တော်တို့ရဲ့ရှည်ရင်းဆွဲဗီဇကိုလက်ညှိုးထိုးခဲ့တာပါအဲ့တော့ဒါကြောင့်ကျွန်တော်တို့ရဲ့ရှည်ရင်းဆွဲဗီဇထက်ကျော်လွန်ပြီးတော့ဖျားပေးလာဂုဏ်သိက္ခာကိုတန်ဖိုးထားဖို့အတွက်ခေါ်ချင်တာပါ We are other 100% other ကျွန်တော်တို့ကမြေကြီးပါတရားရာဂိုင်းလုံးကိုမြေကြီးပါညံတော်တွေက ညီကြီးကထွက်လာသူမှန်ပေမဲ့ဖခင်ရဲ့ညံတော်တွေကထွက်လာသူဆိုတာလည်းမမေ့နဲ့။နောက်ပြီး by virtue of baptism ဖခင်ရဲ့တာသမီအရင်တွေဆိုတာလည်းမမေ့နဲ့။ရေးခဲ့ဘူးလားမမေ့နဲ့တော့။အမေ့ရဲ့ဝမ်းကြတိုက်သင်ကမရောက်ခင်ဖခင်ရှိရဲ့ညံတော်အောက်အသင်ရောက်နေပြီသား။ထို့ကျေးဇူးတရားအတွက်ထွက်ခဲ့ရာအရက်သူပြန်လှည့်ဖို့မမေ့နဲ့။ Isaiah chapter 54 verse 1 ma. He who made you, who formed you in the womb, and who will help you? Tengo pi lo ke tu tengo a me bai the ma pong twen ke tu tengo a ku nyi pe tu a di lo la ra. Ai do ma chang ne so de saka ko pyo bu twa kha me do palin khan da de saka kha tin be ga la le so da tat te ba. Long before you were conceived by your parents, you were conceived in the mind of God. Then I may back him, Yau King Grega, Paya Nyan or Emma, three day Gerava. Your identity is in eternity, and your homeland is heaven. Dajo, then ye gong de kaha, Tawarane, Sangi, then ye mweyam ye siha gong emma, Dagu mamene. Seeing life from God's view. No religion but Christianity on earth to eat his own God. အဲ့ဒီတစ်ချက်တည်းကိုပဲတည်တည်ချာချာထောက်ရှုစဉ်းစားမိကကြက်သိမ်းထားခြင်းစရာပါဆင်ဩဂတ်စတင်ကခရစ်စတန်ရဲ့ချာချ်အတူအင်ဝမ်ဖလက်ခရစ်တော်နဲ့သင်ဟာတသားတည်းပါနှစ်ခုတစ်စိတ်ပါချစ်လို့အတူတူနေခြင်းတို့ဖျားကအတူတူနေလို့ရအောင်အဲ့ဒီလိုဖန်တီးခဲ့တာပါ We are in the world not of the world ကျွန်တော်ဒါကြောင့်ကျွန်တော်တို့တွေဟာလောကကြီးထဲမှာဆိုပေမဲ့ လောကကြီးမပိုင်တဲ့လူသားတွေပါကျွန်တော်တို့တွေဟာဒီမာရင်ပဲကိစ္စပြီးသွားဇက်သိမ်းသွားမဲ့အမျိုးတွေမဟုတ်ပါစီတီဇန်တော့တူဟောဆိုဟေဗန်နန်အာပါနှစ်နိုင်ငံသားတွေဖြစ်နေတယ်ဆိုတာလည်းမမေ့နဲ့အပြည့်ရဲ့လောင်းရိပ်ဥက္ကဒီကဘာဟာဘယ်တော့မှကောင်းကင်ကြီးဖြစ်လာမှာမဟုတ်တယ်လို့ကျွန်တော်တို့တွေဟာလည်းအချိန်တန်အိမ်ပြန်ရမယ်သူကြီးပါပဲဒါကြောင့်ရှင်တန်ခွင့်ရခိုက် Human dignity died like comes from God. No, Payasika died like La Lugong Teka, Tambu Tajava. General, they have made at the Amuba. Gong Teka, Ne Patalu, made Ware Aka, Anya Jivare. Anya Jire. Genesis chapter 3, verse 14. Nasu Kamerua Babiole. You share the dust that you share eat all the days of your life. Remember what the Shalom, I mean, you are dust.
ဒီကိုယ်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 ကိုယ
ကျွန်တော်တို့ဟာအမြဲစာနေတဲ့စာတန်ရဲ့အစာအတောက်တွေပါဒါကြောင့်ကျွန်တော်တို့ဟာအမြဲစာနေတဲ့စာတန်ရဲ့အစာအတောက်တွေပါမိမိရဲ့ဖျားပေးဂုံတိတ်ခါကိုထိမ့်သိမ့်ဖို့မေ့သွားတဲ့အခါစားခံရမယ်ဒါကြောင့်ဖာဒါကအန်ငယ်ကြီးရဲ့လို့ပြောတာပါနောက်ပြီးရုပ်ဝတ္ထုလွှမ်းမိုးနေတဲ့ဒီလောကကြီးထဲမှာဆိုးမန်းနေပါရာဒိုက်စ်အင်ဒစ်ဟိုလောကကြီးထဲမှာအတုရောက်နိဗ္ဗာန်ကြီးအများကြီးပါ နိဗ္ဗာန်အတုတွေကလည်းမြားလုံးတော့နတ်ဆိုးအတွက်ကဇကြကကောင်းတယ်သူတို့ကဇကြကစိမ့်နာပဲတယောက်အခန်းကြီး 7 အငယ်26မှာစေတန်အန်တိုင်းအင်တူဂျူဒာနတ်ဆိုးသည်တဲ့ယူဒာရဲ့ကိုယ်တည်းကိုဝင်သွားပါသည်တဲ့ဒါကြောင့်အမှန်ကံပြီးသည်အင်စထရူမန့်တော့ဂေါ့ဒ်အော်အီဗယ်ဂေါ့ဒ်အော်ဒေဗယ်လူဟာကောင်းခြင်းရဲ့လက်နက်ဖြစ်နိုင်တယ်လို့ဒါမှမဟုတ်ရင်လည်းမကောင်းခြင်းရဲ့လက်နက်ဖြစ်နိုင်ပါပဲသင်ဟာ ဖျားရဲ့လက်နက်ဖြစ်နိုင်တယ်လို့ဒါမှမဟုတ်ရင်တော့နဆူရဲ့လက်နက်ဖြစ်နေနိုင်ပါတယ်လူနှလုံးသားရဲ့အပြင်ဘက်မှာကျွန်တော်တို့ရဲ့လူနှလုံးသားကလက်ကင်မပါဘူးအပြင်ဘက်ကနေအပြင်ဘက်ကနေဆွဲဖွင့်လို့မရဘူးကျွန်တော်တို့ရဲ့နှလုံးသားတွေရဲ့ကျွန်တော်တို့ဟာကျွန်တော်တို့နှလုံးသားတွေရဲ့အတွင်းလူကျွန်တော်တို့ဖွင့်ပေးရင်တော့အပြင်လူဝင်လို့ရတယ်ဒါကြောင့်သင်ဝိညာဉ်ရဲ့ကံကြမ္မာလှမလ
chain yaya, patamazon neva, da ha tent, a gonzo, a coin yiva.